နယ်မြောက်ပိုင်းနောင်ချိုမြို့နယ်ဒိုးပင်ကျွော်အုပ်စုရှိစစ်ပေးရှောင်6ဟာကျော်အတွက်စားနပ်ရိက္ခာအကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့အတူတွေကပြောပါရယ်နူနူကတည်င်းပေးပို့ထားပါရယ်အဲဒီစစ်ပေးရှောင်တွေဟာမန္တလေးနောင်ချိုအဆက်မှာရှိတဲ့ကလာခွေကျေးရွာမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့မန္တလေး PDF မန္တလေးနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားမှုကြောင့်ပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့ညနေပိုင်းကတည်းကစစ်ရှောင်လာကြသူတွေဖြစ်ပြီးကလာကွယ်လုံခန်းနဲ့တန်ခင်းရွာကလူတွေဖြစ်တယ်လို့သိရပါတယ်။အခုလက်ရှိမှာအဲဒီစစ်ပေးရှောင်တွေကိုဒိုးပင်ဘုံကြီးကျောင်းကနေစာဝတ်နေရဲ့အကျွတ်ကူညီပေးထားရတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်။ခုလောလောဆယ်တော့လိုအပ်ချက်တော့ပြောမယ်ဆိုတော့အစားအသောက်ပေါ့နော်။ဟောဆန်စီစပညာလိုအပ်တာပေါ့။ပြောမယ်ဆိုတော့အဝတ်အထည်မိန်းကလေးကိုအသုံးအဆောင်စတီလိုအပ်တာပေါ့။ဟောတင်ချိုးလက်ထောက်ပံ့တဲ့သူတော့လာတော့လာပါလေ။ဒါပေမဲ့လူရင်အားနဲ့ဆိုတော့မမြော်လေမမြော်တော့ကြောက်မစတော့စားစရိတ်လိုအပ်တာပါစားနပ်ရိတ်ခါနောင်ချုံမြို့နယ်ဒိုးပင်ဖုန်ကြီးကျောင်းမှာရောက်ရှိနေကြတဲ့စစ်ပေးရှောင်တွေကိုစစ်ပေးသာမခံရတဲ့နိစ္စရာကျေးရွာတွေကလည်းအကြီးကကူညီနေကြတယ်လို့သိရပါတယ်ကြားအပြင်ကူညီပေးနေတဲ့အရက်ပြအဖွဲ့အစည်းအဖွဲ့သုံးဖွဲ့ရှိပြီးဒေတာအတွင်းမှာရှိတဲ့ဖုန်ကြီးကျောင်း15ကျောင်းကလည်းစုပေါင်းပြီးကူညီပေးနေတယ်လို့ဆိုပါတယ်ဒါပေမဲ့လေစစ်ပေးရှောင်ဥယေကများနေတဲ့အတွက်ကြောင့်တခြားပြင်ပကအကူအညီတွေကိုပါတောင်းခံနေရတာဖြစ်တယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့အဖွဲ့ကတာဝန်ရှိသူတယောက်ကပြောပါရယ်။နောင်ချုံမြို့နယ်အတွင်းမှာရှိတဲ့ကျေးရွာအများစုဟာလက်စစ်မီမရရှိတဲ့အတွက်ကြောင့်စစ်ပေးရှောင်တွေကိုကူညီတဲ့အဖွဲ့တွေအနေနဲ့ညစဉ်ညတိုင်းမစ်ဆက်ပါမောင်းနှင်ပေးနေရပြီးတခြားအလူရှင်တွေမရှိရင်တော့ရေရှင်မှာဒီစစ်စီအတွက်ပါအခက်အခဲဖြစ်နိုင်တယ်လို့စစ်ပေးရှောင်တွေကိုကူညီနေတဲ့ရွာခံတွေကပြောပါရယ်။ဒုဗင်ဖုန်ကြီးကျောင်းမှာစစ်ပေးရှောင်ဦးရဲ605ယောက်ခုလုံနေပြီးအများစုကတော့ရှမ်းတိုင်းရင်းသားတွေဖြစ်ကြပါတယ်။တခြားတိုင်းရင်းသားတွေဖြစ်တဲ့လီဆူနဲ့ဗမာတိုင်းရင်းသားတွေလည်းပါဝင်နေလို့သိရပါတယ်။အဲဒီစစ်ပေးရှောင်တွေထဲမှာအများစုကကလေးငယ်တွေ၊ကိုဝန်ဆောင်တဲ့နှုတ်တိုင်မိခင်တွေ၊ပတန်စွမ်းသူတွေဖြစ်ကြတယ်လို့လည်းသိရပါတယ်။ဒါ့အပြင်ဒုဗင်ကျေးရွာနဲ့ခုနှစ်မိုင်လောက်ကြာဝဲပြီးကားဆိုင်ကနေ10မိနစ်အတွင်းရောက်နိုင်တဲ့ဟူခုရွာမှာလည်းအိမ်ဆောင်စု36စုခမန်းလူဦးရေနေရာကျော်လောက်စားနပ်ရိက္ခာအတွက်အကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။အကူအညီတွေများစွာလိုအပ်နေတဲ့အတွက်ကြောင့်ဝိုင်းဝန်းကူညီပေးချဖို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့အဖွဲ့အစည်းတွေနဲ့နောင်ချုံမြို့နယ်အတွင်းကရွာခံတွေကတောင်းဆိုနေကြတာဖြစ်ပါတယ်။